ဒီလိုမျိုးဆိုတော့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 ဒီလိုမျိုးဆိုတ
ကျွန်တော်တို့ဒါကြတော့လူကျွန်တော်အဖေးစရာဖိုးစရာတွေကစပြီးတော့တရားပြတ်တယ်တွေးလုံးပြောလိုက်တယ်ပေါ်တည်မုံဟာတွေးပြီးမှသူချက်ချင်းမကြီးရဘူးဘောဆိုကြီးတာမဟုတ်ပြက်လိုက်တယ်ခဏလေးလူဟာပါလေဩအဲ့ဒါအဲ့လိုတွေးလုံးအရာဒီနေ့အောက်လုံးနဲ့ဆန်ဆန်လေးတွေပေါ့ဒါကိုပြည့်ရင်တင်ခေါနာထဲပြတ်တာနဲ့စာရင်ဟုတ်လားမောင်နှမသားနဲ့မိပေါ့နော်ဒါကြည့်နေရတယ်လူတွေအဲ့လို တဲကြီးပြတ်တာတဲ့ဆိုင်ကတော့ဖိုးစရာဖိစရာတွေပြက်ခဲ့တယ်လို့ပေါ့တွေးလုံးလေးတွေဒါရှားပြီးတော့ဟုတ်လားလေ့လာပြီးပြက်ကြပါလို့ဒါကျွန်တော်အဲ့ဒါလေးတော့ဟိုအကြံပြုတာ ကျွန်တော်အဲ့အကြောင်းစရာတစ်ခါမှအဲ့လိုတရုတ်မဆောင်ဘူးဒါနဲ့အဲ့မှာတော့ပထမဆက်စာချင်းတော့နည်းနည်းအခက်အခဲရှိတာပေါ့ဒါနောက်ပိုင်းကျတော့လေခေါနာကျွန်တော်ဟိုဟာပေါ့ပြောခဲ့တယ်လို့ပါပဲ ကျွန်တော်တို့ကဒီအကြောင်းသားဘဝကနေဖြတ်တန်းလာတော့ကျွန်တော်တို့ငယ်ဘဝကိုကျွန်တော်ပြန်စိတ်ထဲကိုနှိမ့်လိုက်တာအဲ့အဲ့မှာကျွန်တော်အရန်ကြောက်ရတဲ့ဆရာတွေကခေါင်းထဲမှာတန်းစီပေါ်လာတာပေါ့အဲ့အဲ့ဆရာတွေရဲ့အိုက်တင်ကိုကျွန်တော်အဓိကဖမ်းလိုက်ဖမ်းရတာပေါ့နော်အဲ့လိုနဲ့အစီအမီသွားတာရှိတယ်ရှိတယ်အခုကျွန်တော်လူလဲဆရာရှိသေးတယ်ပြေးပါအင်္ဂလိပ်စာသင်တယ်ဆရာဦးပြီးသေးဒါက
ီကနေကျွန်တော်တို့လက်ကြည့်ဆီကလူနဲ့ကွဲရတာပေါ့အကြည့်ချင်းမစုံအောင်ပြန်လာဒါတွေကထုံးတယ်ပဲလေအဲ့တော့အဲ့လောက်ကြောက်ရတာပေါ့တော့အမှန်တော့ဒါဟိုဟာပါပဲဆရာတွေကိုကကြောက်တာလေကိုကြောက်တယ်ဆိုတော့ကိုအားနေချက်လည်းရှိတော့တော့ဆရာတွေကတော့ဘယ်တစ်ဘက်အပေါ်မှာတော့ဘလို့တာစီနာစီမရှိဘူးဒီအတန်းထဲမှာចောင်းသားအယောက်30ရှိရင်30သလုံးကိုအောင်မြင်စေချင်တာဒါဆရာတွေရဲ့မြစ်တာလေအဲကျွန်တော်တို့ကတော့ကိုအကြောင်းနဲ့ကိုကြောက်တာဟုတ်ဘလို့ရှာဝင်လဲဆိုတော့ကျွန်တော်တို့လူစံတော်ကြတော့လေသူတိတ်နှမ်းចောင်းကទីတန်ကြီးလေဟိုအကတို့အေးတို့အဆူတို့အတီးတို့လို့မရှိဘူးအဲကျွန်တော်တို့ကတော့ဒီအစီအစက်ပေါ့ရှင်ကျွန်တော်တို့ရဲ့ဆရာဆရာလူရှင်တော်အဖိုးဆရာဖေးဆရာတွေလက်ဆင့်ကမ်းလာတာလေးတွေရဲ့ကျွန်တော်တို့ဒီသဘင်လောကကိုရောက်တော့ကျွန်တော်တို့သဘင်လောကမှာကျွန်တော်တို့စပြီးတွေ့ဆုံခဲ့ရတယ်ကျွန်တော်တို့ပညာပေးတဲ့ဆရာတွေအဲသူတို့တွေရှိရနေလက်ဆင့်ကမ်းအမွေယူပြီးတော့ပေါ့နော်နောက်ပြီးကြတော့ဒီဘက်ကျွန်တော်တို့ရုပ်ရှင်ဖန်သားပြင်လိုင်းကြတော့လေဒီတရုပ်ဆောင်တာကြတော့ကျွန်တော်တို့ကဟိုကိုနဲ့ထိတွေ့နေသမျှလူတွေအားလုံးဒီကျွန်တော်တို့ပညာယူเสียလေးလာเสียဆရာတွေပဲအခုပဲဆရာဆိုရင်ဒါကျွန်တော်နှစ်ပေါင်းများစွာဆရာတို့နဲ့ရင်းလေးတယ်လေတကယ်လို့များကျွန်တော်ကအခုဟိုရုပ်ရှင်မှာဖြစ်ဖြစ်ဇာတ်လမ်းတွဲမှာဖြစ်ဖြစ်ကိုကျွန်တော်ဟိုသတင်းတောက်နေရာအဲမီဒီယာသမားနေရာထားရင်ကျွန်တော်ဆရာတို့ဒီဇိုင်းနေကျွန်တော်ဟုတ်လားကျွန်တော်ကဒါမျက်လုံးထဲမှာကျွန်တော်ပြန်ခေါ်ရမှာပဲလေဟုတ်လားဘလို့မေးဘလို့လေးတွေမေးတတ်လေအဲ့ဒါပေါ့အခုကျွန်တော်မကြီးစီဇာတ်လမ်းတွဲမှာလည်းအယူပေါက်ကြီးကိုကျွန်တော်အကုန်လုံးကချစ်ကြတယ်အဲ့ဒါလေအဲအဲ့ဒါလေကျွန်တော်အဲ့လိုပေါ့ကျွန်တော်ကအဲ့လိုပေါ့ကိုကတွေ့ကိုပတ်ဝန်းကျင်မှာရှိတဲ့လူအရာအားလုံးကကိုဆရာတယ်ဒါဆရာအရာတော့သူကနည်းနည်းတော့ကွဲလွဲမှုရှိတာပေါ့သူကအယူကတော့တော့ခါယူတာလားဟုတ်လားခမင်းမမသိဟင်းမမသိယူတာလားရင်ရင်လေးယူတာလားအဲ့ဒါရှိသေးတယ်ကျွန်တော်ကကြဒီအယူပေါက်ကြီးကသူကရင်ရင်လေးယူတာအသိစိတ်ကြီးပြောက်အောင်ယူတာပေါ့အဲ့တော့လေအဲ့လိုပေါ့ကိုပတ်ဝန်းကျင်မှာမြင်တွေ့ရတဲ့ဟလာဒီကိုဇက်ကောင်တွေကလူတွေပုံစံလေးတွေကိုပွားတာလာတာလေးတွေသူတို့မျက်နှာအမှုရာလေးအဲ့ဒါလေးတွေလေ့လာတယ်အဲ့ဒီဥစ္စာနဲ့ဒီဇန်ညွန့်အရာကိုပေးထားတဲ့သကလုံးတွေနဲ့ဒါဟိတာရဲ့သင်ပြမှုနဲ့ပေါင်းပြီးတော့အကုန်လုံးအကောင်းဆုံးဖြစ်အောင်ကြိုးစားသိရောက်ဆောင်အမှန်ကတော့အဲ့ဒါကတော့ခေါင်းသားတို့ကကျွန်တော်တို့ဟွာပေါ့ဆရာလူတွေကဒါဟိုအကျင့်နဲ့ဆိုင်ပါတယ်ဘယ်အရာဖြစ်ဖြစ်လေဒါဟိုဒီအပြင်မှာလဲဥပမာပြောရရင်တော့ကျွန်တော်တို့ဟိုအပြင်မှာခေါင်းနာဘယ်လိုလူတယောက်နဲ့တယောက်တွေ့ရင်ဟလာစောင်းပြောင်းပြီးဟလာဒီအယုဒ္ဓနတ်တာပြောတတ်တဲ့လူကပြောဘူးပြောတာအဲ့တဘောပဲတဆုမပြောဘူးကျွန်တော်တို့လူစံတော်မှာလဲဒီလိုပါပဲ
ဒီအောက်လုံးဆိုတဲ့ဟာကြီးကိုတီးတန့်ရင်ဟာဘယ်နေရာဘယ်လိုပွဲမျိုးမှာတော့ဒီဘယ်အောက်လုံးပြရမယ်ဘယ်လိုပွဲမျိုးမှာတော့မပြရဘူးဆိုမရှိပါဘူးဒါကိုဟိုဟာပေါ့ပြက်တာကတော့ဒီလူချွန်းတော်ခံယူတဲ့လူချွန်းတော်ပေါ်မှာပဲမူတည်တယ်သူကပြက်ချင်တဲ့လူချွန်းတော်တော့ပြတ်မှာပဲတချို့ရှောင်းပြီးလုံးလုံးဟိုမပြတ်တဲ့လူကမပြတ်ဘူးသို့တော်ချွင်းချက်တော့ရှိတယ်ကျွန်တော်တို့ကဒီအောက်လုံးဆ
เดี๋ยวพี่เดี๋ยวตุยลงก็เจออะไรเดี๋ยวพอดีมั้งฮะตุยบีมาก็เช็ดชิ้นมียาวพอจะยีรามุ่งพี่ไล่เดี๋ยวขนาดเล็กดูมาบ้าเลยโอ้อะไรไอ้หนูตุยลงอายาดีดีดีเนื้อเอาลงเนี่ยสั่นสั่นลีดีกว่าดาวเปลี่ยนถึงขนาดเทปเปลี่ยนได้สายฮัลโหลมองหน้ามาตาเนี่ยมีคนอ๋อได้จีนี่อะไรลูกไอ้ลูกเทปเปลี่ยนได้สายขนาดผู้เสียผู้เสียดิเจ็ดแค่ได้ลูกตัวลงลีดีแต่ชาบีรอฮัลโหลลีลาบีเจ้าจ้าบ้าลูกแต่ฉันเอาอะไรลีรอแชมป์อยู่ละแต่กูยังกูต้องลาไปกูเตียนี่มาดียงเดมันฉันจะจ้าไอ้หัวมีมันเนี่ยนี่วันนั้นเลยมองนี่วันนั้นก็อะไรกูยงเดมันไอ้เทมันฉันเอาป่าเลยป่าเลยส่วนฉันเอาก็โอ้เมนมีจันโอรู้ไอ้สายยาโรเมนาเย่เมนาเบก้าพี่มียากูเข็นไลน์เนี่ยมาคนเลยเนี่ยจันโอเนี่ยมาเอ๋มามีมือขยันอ่ะอีเมนมีเบก้าพี่มีเอาเลยอะไรลีกูยูเดมันพี่จันโอกูน่าลาวันกูเองกูอามาดีกูว่าทายาบ้าเสียตีบ่ตู้ยศอะไรยายผู้ชีอะไรแฮปปี้ฮอตเนี่ยอะไรจันโอเป็นที่อาตัวน่าลาวันกู